မြန်မာနိုင်ငံသည်အာရှတိုက်တွင်အမျိုးအစားအများဆုံးနှင့်အကျယ်ပြောဆုံးဂေဟစနစ်များတည်ရှိရာတိုင်းပြည်တစ်ခုဖြစ်သည်အမျိုးစုံလာပြီးကြီးမားကျယ်ပြောလာသောတစ်တော်ကြီးများကထောင်တောင်းချီသောတောနေတဲ့တော်များနှင့်တစ်ပင်ပန်းပင်တို့၏နေအိမ်များဖြစ်ကြသည်ကြီးမားရှင်လျာသောမြစ်များက၅နှင့်အခြားရေနေတဲ့တော်များမျိုးစုံရပေါင်းများစွာ၏တည်နေရာအဖြစ်ဖန်တီးပေးထားသည် ကံယိုတန်းဒီရောက်တော်များကရင်းနေတဲ့သဝများ၏မြို့ပွားရာနေရာတစ်ခုအဖြစ်ဆောင်ရွက်ပေးတဲ့ကဲ့သို့မြန်မာနိုင်ငံအလဲပိုင်းလွင်ပြင်များကလည်းရွှေ့ပြောင်းခဲ့များအတွက်လမ်းဆောင်များဖြစ်ကြသည်မြန်မာနိုင်ငံ၏အမျိုးစုံနှင့်လာသောတစ်ပင်များနှင့်တောနေတဲ့သဝများကဒေသခံပြည်သူများအတွက်အသက်မွေးဝမ်းကြောင်းမှုနှင့်ယဉ်ကျေးမှုများကိုအရှိတီတန့်စေရန်အတွက်ရာစုနှစ်ပေါင်းများစွာပံ့ပိုးပေးနေပါသည် တိုင်းရင်းသားလူမျိုးများနှင့်ဌာနေတိုင်းရင်းသားများသည်၎င်းတို့အသက်ရှင်ရပ်တည်မှုအပြင်တဘာဝအရင်းအမြစ်အရှိတီတန့်စေသောမိယိုးဖလားတဘာဝအရင်းအမြစ်စီမံခန့်ခွဲမှုစနစ်များကိုအသုံးပြုကြသည်သို့သောမကြသေးမီနှစ်များအတွင်းစစ်ဆိုးရလက်နက်ကင်တော်လိုင်းအုပ်စုများရင်းနှီးမြှုပ်နှံသူများနှင့်နိုင်ငံခြားအစိုးရများသည်မြန်မာနိုင်ငံ၏ပေါ်ကျွယ်ဝသောတဘာဝအရင်းအမြစ်များကိုစီးပွားဖြင့်ထုတ်ယူသုံးစွဲလာကြပါသည်ရလတ
ဒေသခံအဆောက်အဦးများဖွံ့ဖြိုးဖြစ်ထွန်းလာခြင်းကဒေသခံလူထုဤအသက်မွေးဝမ်းကြောင်းမှုအသက်ရှင်မှုနှင့်ဒိုင်းရဲ့ဆက်ဆက်မှုရှိသောတဘာဝပတ်ဝန်းကျင်ကိုဖျက်ဆီးပစ်ခြင်းနှင့်ဒေသခံတဘာဝပတ်ဝန်းကျင်စီမံခန့်ခွဲမှုစနစ်များကိုပါချိန်ချောက်နေသည်ဒေသခံပြည်သူအများပြားသည့်ရော်ကြီးတစ်စုံတရာမရပဲ၎င်းတို့အိုးအိမ်များနှင့်အသက်မွေးဝမ်းကြောင်းမှုများကိုစွန့်ခွာခဲ့ရပြီးလူခွင့်ရေး